အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဇင်ယောနီရဲ့ခုနှစ်သားရင်းမှာတဲ့ရွှေစကားငွေစကားအစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီရောဇန်ကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလိုင်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိတ်ဆွေချစ်ပြပေါင်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာကြီးဇင်ယောနီရဲ့ဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာဟုတ်ကဲ့ခေါင်းလာအားလုံးမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းသိန်းက channel ပြီးတော့ channel ငွေသားလေးမိတ်ဆွေများအတွက်စက်တင်ဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာ channel ငွေသားမိတ်ဒီဒီလိုဂိမ်းမျိုးကအကောင်ထဲမှာလည်းမရှိဘူးအဆိုးထဲမှာလည်းမရှိဘူးဟိုမရောက်ဒီမရောက်မရင်မရလေးဖြစ်နေတယ်ဆိုတော့အင်မတန်ဆိုးပါတယ်ဆိုတော့ဂိမ်းမျိုးထက်တောင်ဒီဂိမ်းမျိုးမှာတတိကျူသိကျင်ပါတယ်ယူဆိုင်စီကျင်ပါတယ်ဘာလို့လဲဆိုတော့လူဒုက္ခရောက်တာမဟုတ်ပေမဲ့စိတ်ဒုက္ခရောက်တာဖြစ်တတ်တယ်စိတ်တွေလေပြီးတော့လူကရောင်းကောင်းကောင်းနေဖြစ်တတ်တယ်ဒါလုပ်ပဲမလုပ်တော့ဘူးကွာဟိုသွားမလို့မသွားတော့ပါဒီအလုပ်လက်ခံလိုက်မှလက်မခံနိုင်ပါဘူးကွာဆိုမျိုးတွေဖြစ်တော့ကိုကိုတိုင်တောင်ကိုတမျိုးတွေ့ချာတမျိုးမနဲ့တမျိုးညက်တမျိုးဆိုတော့ကိုမိသားစုတို့ဆိုမျိုးအပေါင်းသင်းတို့လှုပ်ဖို့ကံပဲတို့ကဒီလူစကားနဲ့နေစားဒီကောင်မစကားနဲ့နေစားမနေ့ကပြောတော့တမျိုးကိုတမျိုးဆိုတာမျိုးတွေဖြစ်တတ်တယ်အဲ့ဒီမှာတယောက်နဲ့တယောက်အထင်မြင်လွဲစရာတွေပေါ့ကိုကသူများတွေကိုအထင်လွဲသူများတွေကကိုကိုအထင်လွဲအဲ့ဒီမှာလည်းအဆင်မပြေအထင်ငေါ်တွေစိတ်ချုပ်ထွေးကြတယ်တအားများတတ်တယ်အဲ့ဒါစိတ်တွေချုပ်ထွေးပြီးတော့ငွေမှပစ္စည်းမှဝယ်မှအယောက်မှစာချုပ်မှစင်းရင်းစရာမှဆိုတာတွေလည်းဖြစ်တတ်တယ်ငွေတွေပစ္စည်းတွေမကုန်တဲ့မဲ့ကုန်မထွက်တဲ့မဲ့ထွက်ဟိုကပြက်လို့ဒါကပျောက်လို့ဟိုကကြွက်ွဲပြန်ပြီဟဲ့နမောနမေတွေဖြစ်တတ်တယ်နော်အာသူများပစ္စည်းတွေကိုယ်ကစိုက်ရော်လဲရတယ်ဆိုတာမျိုးတွေဖြစ်တတ်တယ်မစားရလောက်တယ်ဆိုတာမျိုးတို့နော်အေးဟိုစားစရာမရှိရော်စရာရှိဆိုတာမျိုးဖြစ်တတ်တယ်အဲ့တော့ကံကတက်တယ်ဆိုတာမဟုတ်ဘူးကိုယ်စိတ်ကအလုံးအရေးကြီးနေပါတယ်ဒီကိမျိုးကအခြေခံတည်ဆောက်ရေးကာလမျိုးအလုပ်တစ်ခုခုစတည်ထောင်ရတဲ့ကိမျိုးဖြစ်ပါတယ်အဲ့တော့လုပ်ငန်းအသစ်တွေအစီအစဉ်အသစ်တွေစနိုင်တော့ကောင်းတယ်ငွေကံကတော့တော်တော်ညံ့နေတယ်ရစရာတွေကမရပေးစရာတွေကတန်းစီကုန်စရာရှိတာတွေကစီလိုအပေါက်ချပြီးထွက်ဆိုတာဖြစ်တတ်တယ်။ငွေကမကောင်းဘူး။လက်ထဲမှာငွေကိုကြည့်ကြည့်ပါအောင်စုတာမယ်ဆုတ်ထားမယ်ဆိုရင်လေအဲ့ဒီငွေကကြမ်းဖန်ပြီးတော့ကိုထွက်တတ်တယ်။ဟုတ်ဟဲ့။အာယော်လဲရတာတို့။စေဘွားကဖြစ်သွားတယ်ဆိုတာမျိုးတွေဖြစ်တတ်ပါလေ။ဒါကြောင့်လက်ထဲမှာငွေများများစားစားမထားသင့်ဘူး။သုံးစရာရှိတာသုံးပလိုက်ပါ။သုံးရမယ်ကိစ္စ။ရေတင်းတင်းပိုင်ပိုင်နေနေသုံးပလိုက်ပါ။ခေါင်းနာကတော့ကျွေးပါတင်းတင်းပါသေးဗျာ။ဒီကိမျိုးမှာကျွေးတင်းအောင်ကျွန်တော်ကဝမ်းသာတယ်လို့ပြောရမှာ။ငွေကနေတဲ့အချိန်မှာကြွေးတင်သွားတော့ဒါလည်းရေရံတမျိုးဖြစ်သွားတာပေါ့နော်အဲ့တော့ပတ်စံတွေဘာတွေပါဆွဲငါချီရုံပြီးတော့လုံငန်းတစ်ခုခုထူထောင်မှာတော့ကိုကြီးရွေထားတဲ့တမူကြီးပစ္စည်းတစ်ခုဝယ်ယူမှာတော့စုဆောင်မှာတော့ဆိုတာမျိုးလုပ်မယ်ဆိုရင်လည်းအလုံးကောင်းပါတယ်အကျွေးပါတင်းရင်တင်မစီရှိတဲ့ငွေတွေပစ္စည်းတွေလည်းပုံအောင်အားပတ်စံတွေပါချီငှားပြီးတော့လုံငန်းတစ်ခုခုထူထောင်တာမျိုးလုပ်တင်ပါတယ်နော်အဲ့ဒါဒီကိမျိုးမှာအထူးသဖြင့်ကတော့အိမ်တို့အဆောက်အဦတို့နေရာထိုင်ခင်းကိစ္စတို့ကိုဦးစားပေးစူးစမ်းတင်တယ်အိမ်ဆောက်ဖို့ရွေထားတာတို့မွမ်းမံပြင်ဆင်ဖို့ရွေထားတာတို့နော်အဲ့လိုအိမ်ဆောင်နဲ့ပတ်သက်တဲ့ကိစ္စတွေအဓိကစူးစမ်းပါလုပ်ငန်းတစ်ခုခုထူထောင်အခြေတည်တဲ့ကိစ္စအဓိကစူးစမ်းတယ်ဒီကိမျိုးမှာအစားအသောက်ဆေးဝါးစားတောက်ကုန်စားတောက်ဆိုင်လုပ်ငန်းတွေဆိုရင်ပို့ပြီးတော့ကောင်းတယ်စံစီစေးစားဆက်မှုဆိုင်ပြုစိန်စားအောက်စားတဲ့အဲ့လိုကိစ္စတွေနောက်အိမ်တို့အဆောက်အဦတို့အုတ်တို့အင်းတို့အိုးတို့အောက်နော်အုတ်တို့ဦးတို့အေးတို့အုံးတို့စသဖြင့်တင်းငွေနဲ့အလုပ်တွေလည်းထူးထူးခြားခြားအကျိုးပေးနိုင်ပါတယ်ကိုနဲ့အဆင်မပြေမတင်မမြဖြစ်ခဲ့ဘူးတဲ့ကြည့်ခဲ့သူတွေနဲ့ပြန်လည်သက်မြတ်ပြီးတော့တို့တို့စီကအကူအညီကောင်းနေလဲရရတယ်အထူးသဖြင့်အဖေလိုဦးလေးလိုပါကြီးလိုဆရာလိုပုဂ္ဂိုလ်ကြီးတွေစီကနေအကူအညီကောင်းနေပြန်ပြီးတော့ရရပါတယ်ဒီကိမျိုးမှာစတူတွဲပြီးလုပ်မဲ့ကိစ္စတွေစာချုပ်စာတမ်းစင်းစရာချုပ်ဆိုပြီးလုပ်ကံရမယ်လုပ်ငန်းတွေလည်းအလုံးကောင်းပါတယ်မထစ်မဖဲမရည်ရွယ်ပဲမမျှော်လင့်မဲနဲ့နိုင်ငံခြားတိုင်းတစ်ပါးဆိုင်ရာအဆက်အသွယ်အခြေစက်အကောင့်တွေအခွင့်အလမ်းတွေအလုပ်အဆက်အသွယ်တွေလည်းပေါ်ပေါက်လာတာပါတယ်ဒီကိမျိုးမှာတတိထားမှာတော့ငွေကြေးကိစ္စတတိထားကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကုန်ရုပ်ကြက်တော့အဲ့လိုကိစ္စတွေနောက်မြေကိစ္စဖုန်းကိစ္စအဲ့မြေအတွက်စိတ်ရှုပ်ဝတာတို့ဖုန်းပျောက်တယ်တို့ပြက်တယ်စိတ်တည်းမကြဘူးဖုန်းနဲ့ပတ်သက်လို့နော်စိတ်ရှုပ်ထွေးစရာတွေညင်ရခံရတာတွေတတိထားအမွေကိစ္စပရိဘောကဘယ်ပြောင်းပန်းပရိန်ပကြည်ပပုအဲ့လိုကိစ္စတွေပညာရဆိုင်ရာတို့ပညာရေးဆိုင်ရာကိစ္စတွေသင်တန်းကိစ္စတွေမှာလည်းအဆင်ပြေအထင်ကုန်လေးတွေညားနေတတ်တယ်အဓိကကတော့ခြုံလိုက်ရင်လူဒုက္ခကြီးကြီးမားမားမရှိဘူးစိတ်အနှောက်အယှက်ဖြစ်စရာတွေစိတ်လေစိတ်မောစရာတွေညားတတ်တယ်အဲ့ဒါလေးကိုကိုယ့်ဘက်ကတတိထားပြီးတော့ကြာနာဖြတ်တန်းသွားဖို့ပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ကိုယ့်ရဲ့လုံယုံဆက်ယုံဆက်မှုလည်းမှုလုပ်ငန်းသုံးပစ္စည်းတွေရောင်းကုန်ပစ္စည်းတွေကိုဇွန်လေးတစ်ချောင်းနဲ့စတီဇွန်တန်ဇွန်ကြီးဇွန်တို့ပေါ့နော်ဇွန်တစ်ချောင်းနဲ့
တဲ့ပစ္စည်းတွေကိုခောက်ခောက်ပြီးတော့ချူတောင်းမှာငွေရွေးသူတွေအတွက်အခြေရေးကိစ္စမင်္ဂလာကိစ္စမှာခုတို့မျိုးတော်ကြတဲ့မျိုးတွေဖြစ်ကုန်တတ်တယ်ခဲလီသမက်သေးရကြဆိုတာမျိုးစီစဉ်ထားတဲ့များတွေလွှဲတော်ချောသွားတတ်တယ်အလူကနော်ဟိုမင်္ဂလာပွဲလမ်းတဲ့ကိစ္စတွေမှာအလူပဲအလူအတန်းနဲ့ပတ်သက်တဲ့ကိစ္စတွေကုသိုလ်ရေးရကိစ္စတွေကလည်းအလွယ်လွယ်ချောချောဖြစ်တတ်ပါတယ်ကဲအဲ့တော့ကိုယ့်ရဲ့ညံ့နေတဲ့ကံလေးတွေပြေပြောက်ကျော်ပါပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေဖို့အတွက်ဆိုရင်တော့မြတ်စွာဘုရားမှာအုံနုခောက်ဆွဲလှူဒါန်းမှာမိတ်ဆွေအပေါင်းအသင်းများကိုလည်းအုံနုခောက်ဆွဲဒါနပြုပါအလုံးအရေးကြီးတဲ့အလုံငန်းကိစ္စအကြီးကြီးမားမားတွေလုပ်မဲ့ကိစ္စတော့ရှိတယ်ဆိုရင်အဲ့ဒီလိုနေမျိုးမှာအုံနုခောက်ဆွဲလှူတာမျိုးဒါနပြုတာမျိုးပြုပေးပါကိုယ်လည်းအုံနုခောက်ဆွဲစတိပြပြစပြီးတော့ဆုတောင်းပါနောက်တစ်ခုကတော့လမ်းမှာတွေ့သောခွေးများကိုကိတ်မုံဖက်ချပြီးတော့ကျွေးပါကိတ်မုံကိုဖက်လိုက်ဖက်ပြီးလမ်းမှာတွေ့တဲ့ခွေးကိုကျွေးလိုက်ပါနော်ကဲအဲ့ဒီအစီအစဉ်လေးတွေပါပံ့ပိုးခြင်းအဖြစ်ဒီတလတာကိုအစီအမီချောမွေစွာဖြတ်တန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအကောင်အောင်လဲကျူပန်းတော်မူနိုင်ကြပါစေခင်ဗျာအခုတခါနာဇင်ယာမာကတော့တနင်္လာသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာသားသမီးမိတ်ဆွေများအတွက်စက်တင်ဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာကအလုံးမနာဘူးကောင်းပါတယ်မိတ်ဆွေတွေနဲ့ကံတကားတွေအထက်ထက်အပိတ်ဆုခံခဲ့ရရာကနေပြီးတော့အခုတော့တကားတွေတစ်ချက်တစ်ချက်ပွင့်သွားတဲ့ကိမျိုးပါပဲအထူးသဖြင့်ဒီကိမျိုးကအကျွေးတွေပြန်ရတဲ့ကိငွေကြီးကြီးအကျွေးမှမဟုတ်ဘူးအလုပ်အကျွေးတွေလူမှုရေးအကျွေးတွေအချက်အကျွေးတွေဓာတ်မျိုးတွေလည်းပြန်ရတတ်တယ်နော်အဲ့တော့မရတော့ဘူးထင်တဲ့ငွေတွေပစ္စည်းတွေပြန်ဝင်လာတတ်တယ်သုံးမီလို့အောင်းမိထားတဲ့အရာတွေပြန်ရလာတတ်တယ်ရက်သွားတဲ့အလုပ်တွေပြန်စားပြစ်တာတို့ဒိတ်ဆက်ပြုတ်သွားတဲ့အလုပ်တွေဟောကိုမမျော်လင့်တော့တဲ့အလုပ်တွေတာရိစနေကိုပြန်လုပ်ဖြစ်ရတာတို့စတဲ့ဖြစ်ပေါ့နော်ငွေရောင်းပစ္စည်းရောင်းလုပ်ငန်းတွေပြန်ဝင်လာတတ်တယ်ကွဲကွာနေတဲ့ဆွေမျိုးမိတ်ဆွေလုပ်ဖို့ကံမဲ့တွေနဲ့ပြန်လည်ပြီးတော့စုံစည်းရတာပါတယ်ငွေကံကလည်းတော်တော်ကိုကောင်းနေတာကိုယ့်ဘက်ကလုပ်ဖြစ်ဖို့ပဲအကြောင်းဆိုပြီးတော့မရဘူးပေါ့ဗျာကိုယ့်ဘက်ကစူးစမ်းရရှိတော့စူးစမ်းရမှာပေါ့နော်အဲ့ဒါဆိုရင်တော့ငွေကံကလည်းတော်တော်ကောင်းနေပြီဒါကြောင့်အလုပ်တွေပါလေအင်းနဲ့အားနဲ့တိုးချက်အချိန်မြင့်လောက်ကင်တဲ့ဂိမ်းမျိုးဖြစ်ပါတယ်အလုပ်လို့လို့ကောင်းတဲ့ဂိမ်းမျိုးရောက်လာတာဖြစ်ပါတယ်နောက်တစ်ခုကသားသမီးအောက်လက်ငယ်သားမောင်နှမတပည့်တပန်းကိုယ့်ရဲ့ငယ်တဲ့အောက်လက်ငယ်သားတွေနဲ့ပတ်သက်တဲ့ဝမ်းသာစရာတွေကြုံဝံကြားရတယ်တို့ရဲ့အောင်မြင်မှုကြီးကြီးမားမားတွေကြုံရတာလို့တို့အတွက်ကိုစစ်ကူးသိကူးရွေထားတဲ့ကိစ္စတွေအောင်မြင်သွားတာမျိုးကဲကိုသားသမီးတွေမောင်နှမတို့တို့မတွေအတွက်ငါဗာလိစီတင်ပေးမယ်ဘယ်လိုကြောင်းထားမယ်ဘယ်လိုလုပ်တွေစီတင်ပေးမယ်ဘာပစ္စည်းတွေဝယ်ပေးမယ်ဆိုတဲ့ရွေချက်အစီအစဉ်တွေလည်းအောင်မြင်တတ်တယ်အဲ့လိုပဲကို့မောင်နှမအောက်လက်ငယ်သားတပည့်တပန်းတို့ရဲ့အလှပွဲမင်္ဂလာပွဲပွဲလမ်းတပင်ကိစ္စတွေလည်းကို့ဥဆောင်ပြီးတော့စီတင်ပေးရတာပါတယ်အဲ့တော့ဒီကိန်းကကို့ရဲ့ကံကြမ္မာအစ်တတပန်းမွေးဖွားတယ်လို့ဂိမ်းမျိုးဆိုတော့ဒီတားသမီးရတနာဖွားမြင်တဲ့ကိစ္စတွေနဲ့လည်းကို့မှာနမိတ်ထူတတ်တယ်ကို့မိသားစုမှာပဲဖြစ်ဖြစ်လူရင်းနေတယ်မှာဆွေမျိုးမိတ်ဆွေရင်းနေမှာပဲဖြစ်ဖြစ်တားသမီးရတနာထွန်းကားတဲ့ကိုဝင်ဆောင်နေဆိုတဲ့တဲ့ရင်ကြားတတ်တယ်အဲ့ဒါကို့အတွက်အလိုနမိတ်ကောင်းပါတယ်ကြားလာခဲ့ညုံလာကြုံလာခဲ့ရင်တက်နေတဲ့မြတ်ကိုကြီးပံပိုးလိုက်ပါအဲ့တော့ဟိုနီနီဝေဝေစိမ့်စိမ့်ကြက်ကြက်ကိုဝင်ဆောင်အမျိုးသမီးများနဲ့ပတ်သက်တဲ့ကိုကြီးပံပိုးမှုတွေကလေးမျိုးဖွားရေးနဲ့ပတ်သက်တဲ့ကိုကြီးပံပိုးမှုတွေဒီကာလာမျိုးမှာတက်နေတယ်များပြုလုပ်ပါကိုကံထုထုကြကြပွင့်လန်းစေပါလိမ့်မယ်ဗျာနော်အဲ့တော့ဒီကိမျိုးမှာလုပ်ငန်းတွေတိုးချဲ့ပါငွေရေးကြေးကိစ္စကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါးကြံကုန်းရုပ်ကြက်သုံးစသဖြင့်ဒိုင်းလာနာအလုပ်တွေရွှေကံကောင်းနေတယ်ရွှေဝယ်ချင်တာတို့ရောင်းချင်တာတို့စုဆောင်ချင်တာတို့ရွှေတဲ့ပစ္စည်းလက်ဝက်လက်စားလုပ်ချင်တာတို့ဒီကိမျိုးမှာအချင်းတွေပေးတတ်တယ်လျှက်စစ်ပစ္စည်းအလှကုန်းအမှုပညာအလှပရေးရနဲ့ပတ်သက်တာတွေအလှပြင်ဆင်တဲ့အလှဆင်တဲ့လုပ်ငန်းတွေအိမ်အလှဆင်တာပဲဖြစ်ဖြစ်လူအလှဆင်တာပဲဖြစ်ဖြစ်လုပ်ငန်းအလှဆင်တာပဲဖြစ်ဖြစ်အဲ့ဒါလိုအလှဆင်တဲ့လုပ်ငန်းတွေအလှကုန်လုပ်ငန်းတွေထူးထူးခြားခြားအကျိုးပေးနိုင်တယ်အဲ့ဒီအမှုပညာအလှပါလုပ်ငန်းများဦးစားပေးပြီးတော့လည်းတိုးချဲ့တက်ပါလေ။နောက်ဝက်ဝါလေလဲစသဖြင့်ပေါ်ဒူးနာလုပ်တွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါလေ။ဒီကိမျိုးမှာတတိထားစရာကကိုယ်ကံကောင်းလာတာငွေတွေရွှင်လာတာကိုမနာလို့အပြိုင်ဆိုင်ကြီးပေါ်လာတယ်။ဒါကြောင့်လုပ်ငန်းပြိုင်လို့ဆိုင်ပြိုင်လို့အိမ်ကြီးချင်းတို့ဘေးပတ်ဝန်းကျင်တို့ကနေပြီးတော့တမင်သက်သက်ကိုယ်ကိုတို့လာထောင်းတာဒုက္ခပေးတာနော်ရန်လောက်တာပြဿနာရှာတာညစ်တာတွေရှိလာတတ်တယ်။ဘာမှမပြည့်စလောက်ကိစ္စနဲ့ရှင်းရလေးရညင်းရခုံပါလေဖြစ်တတ်တယ်။သို့တော့ပြောပြောပါပါကြီးတာရှင်းမှာနော်ဒီကိမ်းမှာကိုယ်ကံကတာနေပြီဖြစ်တဲ့အတွက်ပြန်လိုက်ရင်နော်ကိုယ့်ဘက်ကအားထည့်လိုက်ရင်နိုင်သွားမှာပါသတိထားစရာကတော့စတုကိစ္စစာချုပ်စာတမ်းစင်စရာကိစ္စတွေသတိထားစံစီစေးစားဆက်မှုစိုက်ပျိုးစိစာအုပ်စာတမ်းအင်္ဂါနံကိစ္စတွေသတိထားဆွေမျိုးတွေနဲ့စတုတွေရှုပ်တတ်တယ်စကားတွေရှုပ်တတ်တယ်ကို့စီကိုအစင်မပြေဒုက္ခရောက်နေတဲ့အပူတော့ကကြုံနေတဲ့ဆွေမျိုးတွေအဲဆွေမျိုးလိုဖြစ်နေတဲ့လူရင်းမိတ်ဆွေတွေလည်းရောက်လာတောင်းတင်းအပူကတ်ဆိုတာမျိုးလည်းဖြစ်တတ်တယ်အဲသူများရဲ့ဆွေမျိုးတို့မိတ်ဆွေတို့ရဲ့စကားအရှုပ်ရှင်းမှာကိုဉာဏ်ရဖြည့်ရှင်းရတယ်ဆိုလည်းသတိထားပါခရီးထင်ငေါ်တတ်တယ်ခရီးအစီအစဉ်တွေဖင့်တတ်ဘဝနဲ့ခရီးမသွားပြမသွားခြင်းနဲ့ခရီးပေါ်လာလမ်းမှာငွေပြောက်ပစ္စည်းပြောက်ဆိုတဲ့လေးတွေတော့ပြုဆိုင်စေချင်ပါတယ်ခင်ဗျာ။ကဲဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ခရီးညွန်ကလေး6ညွန်နဲ့ရောင်းကုန်ပစ္စည်းတွေလုပ်ငန်းလုံးပစ္စည်းတွေကိုရိုက်ပြီးတိုးပြီးတော့ဆုတ်တောင်းပါ။ငွေတွေတွေကတော့အချစ်ရေးဝမ်းသာစရာကြုံလိမ့်မယ်။ချစ်သူရေးစားစီကငွေကြေးတို့ယာရုကုန်ချင်းတို့တရင်ကောင်းကြားတတ်တယ်။မင်္ဂလာကိစ္စစီစဉ်မယ်ဆိုရင်လည်းအလုံးကောင်းသောကိမျိုးဖြစ်ပါတယ်။ကဲကို့မှာညံ့တာခိုက်တဲ့လေးတွေများရှိခဲ့ရင်ပြပြောက်ရောပါပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေဖို့အတွက်ကတော့မြတ်စွာဘုရားမှာခောက်ဆွဲကြော်လှူဒန်းပြီးတော့ဆုတောင်းပါအထူးသဖြင့်ကို့မှာအရေးကြီးတဲ့ကိစ္စကြီးကြီးမားမားလုပ်ဆောင်ရှိတဲ့နေမျိုးမှာမြတ်စွာဘုရားမှာခောက်ဆွဲကြော်လှူပြီးဆုတောင်းမိတ်ဆွေအပေါင်းအသင်းတွေကိုလည်းခောက်ဆွဲကြော်ဒါနာပြုကိုယ်တိုင်လည်းသတိပြပြစားပြီးတော့ဆုတောင်းပါအခက်အခဲအထင်းတော့အနောက်ရှက်များရှိခဲ့ရင်တော့ဒ
တင်းစာအဟောင်းတပြည့်ပေါ်မှာကိုယ့်ရဲ့နာမည်ကိုကိုယ်ကချပြရေးပါမမညာမေဆိုပါတော့ဗျာမာရီတော်ရီမထက်နဲ့ညာမေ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 ဆိုပြီးကိုယ်ကရေးရမယ်အဲ့ဒီတင်းစာကိုကိုယ့်အိမ်နောက်ဖေးဆိုင်နောက်ပစ်တင်ရမှာမိချုပ်ပလဲဖို့ဖြစ်ပါတယ်နော်ကဲအဲ့ဒီအစီအမလေးတွေပါပန်ကိုချင်းအားဖြင့်ဒီတလာတာကိုအောင်မြင်ချောမွန်စွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအကောင်အောင်လဲဂျူပန်တော်မူနိုင်ကြပါစေခင်ဗျာအခုတကားဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့အင်္ဂါသားသမီးမိတ်ဆွေများအတွက်စက်တင်ဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာကအလွန်စိတ်ချမ်းသာဖို့ခေါင်းပါတယ်ရှေးဆရာကြီးတွေကတရားမှာဂိမ်းလို့တင်စားကြတယ်တရားမင်းမှချင်အောင်တော့ကိုယ့်ဘက်ကစူးစမ်းမှာပေါ့နော်အဲ့တော့ဒီကိမျိုးမှာကဘာသာရေးတို့အဋ္ဌံကုတုကောင်းမှုတို့ဖြစ်ဖြစ်စီစီလုပ်နေလေကိုယ့်ရဲ့ကံကကောင်းနေလေဖြစ်နေတယ်အခုဘာတွေပဲလုပ်လို့မလုပ်လို့ရှေးကရှေးကကိုပြုတ်ခဲ့တဲ့ကုတုကောင်းမှုတွေရဲ့အကျိုးကိုယ့်ရဲ့စိတ်ရင်းစေနာရဲ့အကျိုးကိုခံစားရမယ်ဖြစ်ပါလေကြာနော်ဒါကြောင့်ဘာသာရေးတို့အဋ္ဌံကုတုကောင်းမှုတို့အလုပ်တန်းကြီးရတို့ကိုဖြစ်ဖြစ်စီစီပြုလုပ်တင်နေဆွဆွမြင်းမြင်းနှလုံးသွင်းအာယုံပြုတင်ပါလေကြာအဲ့တော့စိတ်ကောင်းလေးမွေးရင်မွေးသလောက်အကျိုးထူးမဲ့ခင်ညို့ဖြစ်ပါတယ်နော်မထင်မှတ်တဲ့လူကြီးမိဘဆရာသမားတွေစီကအကူအညီကောင်းနေရတာတယ်ဘာသာရေးပညာရေးဆိုင်ရာရည်ရွယ်ချက်တွေအောင်မြင်တတ်တယ်ဘလို့အလှူတန်းလောက်ချန်လိုက်တာတို့ဘယ်လိုဖျားဖို့သွားချန်လိုက်တာတို့ပညာရေးကိစ္စဒဏ္ဍာတက်ဖို့ရောင်းတက်ဖို့စာမေးပွဲဖြေဖို့ဘလို့ဘလို့တွေစီစဉ်ကျင်လိုက်တာတို့ဆိုတဲ့ရည်ရွယ်ချက်တွေအောင်မြင်တတ်တယ်မထင်မှတ်တဲ့မိတ်ဆွေတွေဆရာသမားကြီးကဲ့သို့တွေစီကလည်းအကူအညီပံ့ပိုးကောင်းနေရတတ်ပါတယ်ညီကိစ္စဖုန်းကိစ္စအမွေကိစ္စပရိဘောကပဲပြောင်းပန်းအရင်ပကြီးဘဘုအဲ့လိုကိစ္စတွေပညာရက်နဲ့ပတ်သက်တော့ပညာရက်ဆိုင်ရာပညာရေးဆိုင်ရာသင်ကြားရေးဆိုင်ရာကိစ္စတွေသင်တန်းကိစ္စတွေထူးထူးခြားခြားအောင်မြင်နိုင်တယ်စတူတွဲပြီးလုပ်မယ့်လုပ်ငန်းတွေစာချုပ်ချုပ်ပြီးလုပ်ရမယ့်ကိစ္စတွေစည်ရင်းစရာဆိုင်ရာကိစ္စတွေကောင်းတယ်စားတော့ကုန်းမုံပဲတရေစားအစားအသောက်ထုတ်လုပ်ဖြန့်ချီရောင်းချခြင်းတွေအလုံးကောင်းတယ်စံစီစေးစားဆက်မှုစိုက်ပျိုးစိတ်စားဥစားတဲ့အဲ့ဒီလုပ်ငန်းတွေနဲ့ပတ်သက်နေတဲ့မိတ်ဆွေများလည်းအချိန်အဟုန်မြင့်နေသောကာလဖြစ်ပါတယ်မထင်မှတ်ဖက်နဲ့ထိပေါက်တယ်လို့မွဲပေါက်တယ်လို့ငွေတွေပြည့်စည်တယ်ဝင်လာတတ်တယ်အခွင့်အရေးကြီးကြီးမားမားတွေရတယ်ရာထူးတိုးသွားတယ်လုပ်ငန်းတွေကြီးကြီးမားမားတိုးချက်ဖြစ်တာရုပ်ပြနေချင်းညာချင်းဟာငွေတွေအထုတ်လိုက်တယ်လဲဝင်လာတာအဖို့ရပစ္စည်းတွေဝင်လာတာကားနဲ့ပတ်သက်တဲ့အခွင့်အရေးကျုံနေဆိုတာမျိုးတွေဟာဒီကိမျိုးမှာဖြစ်တတ်ပါတယ်ဒါကြောင့်ထီထီပါလီလည်းကန်ဆန်းတယ်ပါတယ်ကန်ကောင်းစေတဲ့ကဏ္ဍဆိုရင်တော့ငါးကဏ္ဍ၈ကဏ္ဍတွေဟာကို့အတွက်ကန်ကောင်းစေပါလိမ့်မယ်ခင်ဗျအဲ့တော့ဒီကိမျိုးမှာကိုယ့်ဥဆောင်ပတ်သက်ပြီးတော့အလူပွဲမင်္ဂလာပွဲကြော်ပွဲရွှံပွဲပွဲလမ်းတစ်ပင်းလည်းကျင်းပရတဲ့ကောင်းတော်ခကြီးကို့အတွက်အကျိုးထူးမဲ့ခကြီးတွေလည်းတွားရတတ်ပါတယ်တခုရှိတာကကို့ကန်ကထူးထူးခြားခြားကောင်းသလောက်ဆွေမျိုးမိတ်ဆွေလူရင်းတွေရဲ့မကောင်းတဲ့ရင်ကြားရတယ်ဟုတ်ဟဲ့အရင်အချာလေးတွေကကြာမကြီးအသေးအံနာရေးတော့ပါတယ်နော်ဒါလေးလာပြီးကြုံရတယ်အခုတတိထားစရာကဒီကိမျိုးမှာနာရေးရှောင်းနေတယ်များရှောင်းပါမဒေါက်တာဆာဟိုတဲ့တဲ့ကြီးများတိုးလာခဲ့ရင်နော်နာရေးကိစ္စကနေအပြတ်မှာတယောက်ကမွန်းထဲမှာစပယ်ပန်း35ပွင့်ထည့်ပြီးတော့ခေါင်းရှော်ပစ်လိုက်ပါရှောင်းနေတယ်များရှောင်းရင်တော့အကောင်းဆုံးပေါ့နော်ဟိုနာရေးကိစ္စပါညာပြီးတော့သွားရလာတာကုညီလာရပါတယ်နောက်တစ်ခုကဒီကိမျိုးမှာကို့အိမ်ရှိကို့ဆိုင်ရှိအလုပ်ရှိတဲ့တဲ့မှာလမ်းတို့တရားတို့လာပြင်တာမျိုးဖောက်တာမျိုးလောက်တတ်တယ်အဲ့ဒါဆိုကို့အတွက်ခိုက်တတ်တယ်မကူညီပါနဲ့မပန့်ဖို့ပါနဲ့မဖြစ်မနေပါဝင်ပတ်သက်ရမှာဆိုလေကို့အနေနဲ့မလုပ်နဲ့ကျန်တဲ့မိသားစုတွေကျန်တဲ့အတိုင်းဝိုင်းတွေကနေလုပ်ပါစေလမ်းပြင်းရင်တရားပြင်းရင်ကိစ္စတွေမှာကိုမပါမိပါစေနဲ့ဟိုအဲ့လိုရက်မျိုးမှာတအားဒီလမ်းပြင်းတဲ့တရားပြင်းတဲ့ကိစ္စကြီးမားရင်တရက်နှစ်ရက်ဖြစ်ဖြစ်အဲ့ဒီကိစ္စပြီးတဲ့တိတိအဲ့ရွှေ့အိတ်တခြားမှာတော့အိတ်ဆိုတာမျိုးတောင်းပြလို့စီကြပါလေခင်ဗျာနော်အဲ့တော့ဒီကိစ္စမျိုးမှာအဝိအထည်တွေတိဖက်နဲ့တိစနေနဲ့အထွက်အပြက်များတတ်တယ်အပြောက်အရှာများတတ်တယ်နော်နောက်မိတို့အပူတို့လျှက်စစ်တို့တခိုးကြီးကြီးမားမားမဟုတ်ပါနဲ့အဲ့ဒါလေးလာပြီးပတ်သက်ရတယ်ကျန်းဖန်ပြီးတော့အမှုခင်းဆန်တန်ပြဿနာကြုံရတယ်ကို့မှာတဲတဲမဟုတ်လဲဆွေမျိုးမိတ်ဆွေအပေါင်းအသင်းအိမ်ကြီးချင်းကိစ္စကြောင့်လားနှွယ်တတ်တယ်ကြီးကြီးမားမားတော့မဟုတ်ပါဘူးကို့ဘက်ကဖြေရှင်းနိုင်ပါပါနော်နောက်သားသမီးအောက်လက်ငယ်သားအလုကမကိစ္စဆေးချောရတယ်အင်္ဂါသားသမီးအောက်လက်ငယ်သားတွေထွက်သွားလို့လူကမတွေထွက်သွားလို့အလုကမကိစ္စသားသမီးအောက်လက်ငယ်သားမောင်နှမကိစ္စဆေးချောရတာတို့ဒါလေးတွေပြုဆိုင်ပါရွှေတို့ရေနာပစ္စည်းတို့လက်ဝက်လက်စားတို့အဲ့ဒါလေးတွေဟိုအပြောက်အရှာအလေလွယ်များတတ်တယ်ဆိုတာလေးသတိပြုစေချင်ပါတယ်နော်ငွေရသူတွေအတွက်ကတော့အခြေရေးကိစ္စမင်္ဂလာကိစ္စမှာမတင်မကြမရေမြာလေးတွေဖြစ်ပြီးတော့မောပြီးတော့မှပြောရကြအောင်ရပါတယ်ဒီလိုကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ရောင်းကုန်ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေကိုစပယ်ပန်းကလေး၃ကုန်းနဲ့ရိုက်ပုတ်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့အခါလေးမှာကံတရားရဲ့အပံမှုရရှိစေဖို့အတွက်မြတ်စွာဘုရားမှာစီတမင်းကတ်လုပ်ပြီးတော့ဆူတောင်းပါအပေါင်းအသင်းမိတ်ဆွေများကိုလည်းစီတမင်းဌာနပြုကိုလည်းစတိပြပြစားပါအထူးသဖြင့်ကိုယ်မှာလုပ်ငန်းကိစ္စအလုံးအရေးကြီးတဲ့ကိစ္စရှိတဲ့နေမျိုးဆိုရင်အဲဒီစီတမင်းလိုတာကုသပြုတာလေးပြုလုပ်ပေးပါဒါစီတမင်းဖြစ်ဖြစ်ပေါ့နော်အမစီတမင်းပဲဖြစ်ဖြစ်ကျက်စီတမင်းပဲဖြစ်ဖြစ်အညာအခိုက်အခဲကလေးတွေကြုံလာလို့ပြေပြောက်ရောပါဖို့အတွက်ဆိုရင်တော့ညနေဆောင်ညနေဆောင်တွေမှာထညက်ခဲခွနခဲကိုလမ်းမှာတွေ့တဲ့ခွေကိုပြစ်ကျွေးပြီးတော့စုထောင်းလိုက်ပါကဲအဲ့ဒီအစီအမံလေးတွေပါပတ်ပိုးခြင်းအဖြစ်ဒီတလာတာကိုအောင်မြင်ချောမောစွာခံစားတော့မှလည်းရပါစေကံညာဝရိယ၃ချက်လုံးအကောင်အောင်လဲကျုပ်ပန်းတော့မှလည်းရပါစေခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓဟူသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ဗုဒ္ဓဟူသားသမီးမိတ်ဆွေများအတွက်စက်တင်ဘာလတလာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာအလုံးအာရချင်တာဖို့ကောင်းပါလေ
မိတ်ဆွေတွေနဲ့ကိုရှောက်နိုင်ရှောက်နိုင်တယ်လို့ခကြီးပေါက်မယ်ဂိမ်းကိုရောက်လာပါပြီ။ဟာကျွန်တော်တို့ပြီးတော့မရဘူးပေါ့ဗျာ။နော်ရေကန်နဲ့ကြာတဲ့ဆိုတာမျိုးတော့မရဘူးပေါ့။ကိုယ့်ဘက်ကစ조사ဆရာရှိတာတော့조사ရမှာပဲအထုတ်ဆရာရှိတာကတော့အားထုတ်ရမှာပဲ။အဲ့တော့ကန်ကြမ္မာရွှေမွေးမွေးမွေးကတော့ယူရပြီ။ကိုကငှတို့ကြီးထိုင်နေမယ်အိတ်နေမယ်ဆိုရင်တော့အဲ့ဒီမွေးရတာလာဟာလာဖြစ်သွားမှာပါပဲ။ဒါကြောင့်ကန်ကြမ္မာရွှေမွေးမွေးမွေးယူရချိန်မှာကိုယ့်ဘက်ကစ조사ပြီးတော့ရေခန်မှာအင်းအားလေးစိုက်ထုတ်ပါ။နော်။ကန်ကောင်းပြီဆိုတာဘင်မန်းမှုပြောတာနဲ့အတူတူပါပဲ။လူတယောက်ကံကောင်းပြီဆိုတာပင်မမေတော့လို့ပြောတာပဲအဲ့တော့ဟာအလုပ်ရပြီကံကောင်းလို့အလုပ်ရတယ်အဲ့အလုပ်ရအလုပ်ဒီလောက်ရတော့မှာပေါ့နော်ကံကောင်းလို့ဈေးတွေရောင်းကောင်းတယ်အဲ့ရောင်းတော့ပေါ့နေနေညမယ်နော်အဲ့တော့ကံကောင်းနေဆိုတာတစ်ဖက်ကပင်မမီလို့ပြောလိုက်တာပါပဲဒါပေမဲ့ပျော်စရာကြီးဖြစ်မှာပါပင်မမ်းကြိုရင်နတ်မှာပါနော်အပြိုင်ဆိုင်ကိစ္စတွေပို့ပြီးကောင်းတယ်လုပ်ငန်းပြိုင်ဆိုင်ပြိုင်အကျိတ်နဲ့အယောင်ဝယ်တွေပြိုင်ပြီးတော့လောက်ရမကိစ္စဈေးွက်ပြိုင်နေကိစ္စတွေပို့ကောင်းတယ်အဲ့တော့ပစိုးတူတူဝက်ထမိန်တူတူဝက်ကတောင်းကြိုက်ပြီးတော့ဒါပြိုင်နေတော့လို့တိုင်တော့အပိလိုက်ချင်ပါလေဗျငွေကံလဲကောင်းနေမယ်အဲ့ဝင်းနေငွေကလည်းပဲပြန်သုံးစရာကြီးလည်းပေါ်နေမှာဒါမဲ့ပျော်စရာကြီးပါကိုသုံးနေတဲ့ကိစ္စတွေသုံးရမှာလေနော်ငါအလုပ်ကိုဘယ်လိုတိုးချဲ့ကျင်တာလို့ဘယ်ပစ္စည်းလေးဝယ်ကျင်တာဖြည့်တင်းကျင်တာလို့ဆိုတာတွေလုတ်ဖြစ်သွားမှာဟုတ်ဗျအထူးသဖြင့်ခကြီးသွားလိုက်တဲ့ယူပို့ဆောင်ရေးကိစ္စတွေကောင်းတယ်အဝေးပြေပနဲ့ဆက်သွယ်ချိတ်ဆက်မဲ့ကိစ္စတွေကောင်းတယ်တဲ့ယူပို့ဆောင်ရေးကိစ္စတွေကောင်းတယ်အတိအနန်းရေတွက်ကုန်တစ်တန်တော့သဲစသဖြင့်တောက်ကြံတဲ့လုပ်ငန်းတွေကောင်းတယ်ဇကားတို့အသံဟောပြောပို့ချတဲ့လုပ်ငန်းတွေကိုကနေတင်နန်းပေးတင်နန်းပြရတဲ့လုပ်ငန်းတွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်။နောက်ဆွေမျိုးသားချင်းနေနေဆိုတာကအဆင်မပြေနေညားတတ်တယ်။ဒီကိမျိုးမှကျတော့ဆွေမျိုးတွေနဲ့လှပြီးတော့အဆင်ပြေနေတတ်တယ်နော်။ဆွေမျိုးနဲ့အလုပ်တွဲလုပ်မဲ့ကိစ္စတော့ဘာလို့အစီအစဉ်ရှိရင်လည်းပဲလုပ်ပါဒီကိရကောင်းတယ်။တာသမီအောက်လင်ငယ်သားအလုပ်သမားကိစ္စတွေဝမ်းသာရတယ်။သူတို့အတွက်ကိုစိတ်ကူးရည်ရထားတဲ့ရည်ရွယ်ချက်တွေအောင်မြင်လာတော့အဲဒါတင်အောက်လင်ငယ်သားတွေရဲ့အောင်မြင်မှုကြီးကြီးမားမားတွေဝမ်းသာစရာတွေကြောင့်ဝကြားရတာဖြစ်တတ်တယ်။နောက်ရွှေတို့ရဲနာပစ္စည်းတွေလက်ဝဲလက်စားကိစ္စတွေကောင်းတဲ့အတွက်ရွှေဝယ်ခြင်းရောင်းခြင်းစုဆောင်းခြင်းလက်ဝယ်ရနာလှုပ်ခြင်းဆိုတဲ့ကိစ္စတွေအလုံးကောင်းတယ်။အလှကုန်တို့အလှပြင်ဆိုင်တို့အမှုပညာအလှပါရေးရနဲ့ပတ်သက်တဲ့လုပ်ငန်းတွေဝက်ဝါလေလဲအဲ့ဒါလိုလုပ်ငန်းတွေလည်းအောင်မြင်နိုင်ပါတယ်။ဒါကြောင့်အခုပြောခဲ့တဲ့လုပ်ငန်းတွေနဲ့ပတ်သက်ဆက်နွယ်နေတဲ့မိတ်ဆွေများဆိုရင်တော့ပို့ပြီးတော့အားထက်စူးစမ်းတင်ပါတယ်နော်။စတုကိစ္စတို့စာချုပ်စာတမ်းစင်စရာကိစ္စတို့ကတော့အဆင်မပြေအချက်ငွေလေးတွေဖြစ်ပြီးမှအောင်မြင်တတ်တယ်။အိုးအိမ်တို့အဆောက်အဦတို့နေရာထိုင်ခင်းကိစ္စတွေမှလည်းပဲအစပိုင်းမှာတော်တော်လေးအဆင်မပြေအခက်အခဲအချက်ငွေဖြစ်သွားတတ်တယ်။နေရာတိုင်းအဆောင်ကိစ္စလေးပေါ့နော်အဲ့လိုနေရာအိမ်နေရာကိစ္စလေးတော်တော်လေးအကျအတဲကြုံတတ်တယ်တို့တော့ကိုအားခဲပြီးစူးစမ်းလိုက်ပါအောင်မြင်သွားနိုင်ပါလေဗျဒီကိမျိုးမှာသတိထားစရာကမြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စတို့ပရိဘောကပေပြောင်းပန်းပရိမကြီးပပုအကျသာပရိနာကိစ္စတွေမှာအဆင်ပြေဖြစ်တတ်တယ်ဆိုတော့ဒီကိမျိုးမှာမြေကိစ္စတို့အမွေကိစ္စတို့အဲ့ဖုန်းကြောင့်စိတ်ညစ်ရတာတို့ဖုန်းပြက်တာတို့ပျောက်တာတို့အဲ့ဒါလေးတွေပြန်ဆိုင်ပါနောက်အုပ်စုအဖွဲ့အစည်းနဲ့စုပေါင်းလုပ်ရမယ့်ကိစ္စတွေအဆင်ပြေအထင်ကိုဖြစ်တတ်တယ်လူကြီးမိဘဆရာသမားကြီးခဲ့သူတွေကိုကိုမကောင်းမြင်အထင်မြင်လွဲတတ်တယ်အိမ်အောင်ရှင်များအတွက်အိမ်အောင်ကြီးမှာဟိုဘက်ဒီဘက်မိတ်ဆွေအပေါင်းအသင်းတွေဆွေမျိုးအတိုင်းဝိုင်းတွေဝင်ရှုပ်လာမှွေလာတဲ့အတွက်အိမ်အောင်ကြီးမှာတွေးကွဲစရာကြုံတတ်တယ်ဆိုတာလေးယူဆိုင်စေချင်ပါတယ်။ငယ်ရွယ်သူတွေအတွက်ကတော့ငွေကြီးကိစ္စကိုအကြောင်းပြုပြီးတော့အခြေကြီးအထက်ငေါ်ဖြစ်တတ်တာလေးသတိပြုပါခင်ဗျာ။ကြည့်ဒီကိန်းမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တပြေးညုံလေး6ညုံနဲ့ရောင်းကုန်ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေကိုရိုက်ပုတ်ပြီးတော့စုတောင်းပါကိုယ့်ရကံကောင်းတယ်ကောင်းအောင်မြင့်တယ်မြင့်အောင်အထောက်ပံ့ရရှိစေဖို့အတွက်ဆိုရင်တော့မြတ်စွာဘုရားမှာရှောက်တိတုတ်ယူတမ်းပြီးတော့ဆုတောင်းပါမိတ်ဆွေပေါင်းသမီးကိုလည်းအလင်းတင်လို့ပေါ့နော်ရှောက်တိတုတ်တာနာပြပါကိုယ်လည်းစတိပြပြစားပြီးတော့ဆုတောင်းပါအထူးသဖြင့်အလုံးအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့နေမျိုးဆိုရင်အဲ့ဒီရှောက်တိတုတ်ဆုံးတော့ကတ်တာလို့လှူလာလို့စားတာလို့ပြုလို့စေချင်ပါတယ်ခင်ဗျဒီတလအတွင်းမှာကိုယ့်စီကိုအမဲရောက်အဝယ်စားတယ်လက်ဆောင်ဖြစ်နေဝင်လာရင်မကောင်းပါဘူးဟိုကွာကိုအကြောင်းရှိလို့ဝယ်တာချုပ်တာတော့ကိစ္စမရှိဘူးပေါ့နော်လက်ဆောင်ဖြစ်နေတယောက်ကပေးလို့အမဲရောက်အဝယ်စားဝင်လာခဲ့ရင်ခိုက်တတ်ပါတယ်အဲ့ဒါလေးထုတ်ပလိုက်စေချင်ပါတယ်။ကြည့်ဒီကိမျိုးမှာမိမိတို့အညာအခက်အခက်အခဲများကြုံလာခဲ့တယ်ဆိုရင်အိမ်မှာရှိတဲ့အိုးအဟောင်းတစ်လုံး၊ငါအိုးဖြစ်ဖြစ်ကြီးကြီးတေးတေးအိုးအဟောင်းတစ်လုံးလမ်းမှာဆုံးပလိုက်ပါခင်ဗျ။ကြည့်အဲ့ဒီအစီအမံလေးတွေပါပံ့ပိုးခြင်းအားဖြင့်ဒီတလတာကိုအောင်မြင်ချောမောစွာဖြတ်သန်းလုပ်နိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကြိုးပမ်းလုပ်နိုင်ကြပါစေခင်ဗျာ။ဆက်လက်ပြီးတော့ဂျာတာပရိသတ်သမီးမိတ်ဆွေများအတွက်စက်တင်ဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာ။ဒီလိုကိမျိုးကိုဟောရတာကအလုံးဝမ်းသာစရာကောင်းပါတယ်ပြောစရာကြီးဘဝမှာထူးထူးခြားခြားဝမ်းသာကြည်နူးစရာတွေအောင်မြင်မှုကြီးကြီးမားမားတွေလာပြီးကြုံရတတ်တယ်။အာရုံတိုးသွားတာတို့လုပ်ငန်းတွေဝင်ဝင်တွေနေချင်းကြချင်းအဆင်မြင့်သွားတာတို့တံမိုးကြီးကြီးပရိဘောဂတွေအသုံးအဆောင်တွေဝယ်ယူစုဆောင်ဖြစ်တာတို့ဘဝအခြေအနေအဆင်တစ်ခုကနေပြီးတစ်ဆင့်မြင့်တက်သွားတယ်ဆိုတာဒီလိုကိမျိုးမှာလာပြီးတော့ကြုံတတ်ပါတယ်။ကိန်းကတော့ကောင်းနေပြီပေါ့ဗျာ။ကိုကတော့ကိုကိုယ်တိုင်ကတော့စူးစမ်းဖို့အရေးကြီးတာပေါ့နော်။အဲ့တော့ဘဝထိုင်နေလို့အိတ်နေလို့တော့မဖြစ်ဘူးပေါ့။အရာမီကြိုးစားဖို့တော့အရေးကြီးတာပေါ့နော်အဲ့တော့အခြေအနေကတော့ပေးနေပြီလုပ်ငန်းတိုးချဲ့တာတို့ရင်းနှီးမြှုပ်နှံတာတို့လုပ်ငန်းအသစ်စတင်တာတို့ကိုစစ်ကူးရည်ရွယ်ထားတဲ့ကိစ္စတွေကိုအင်းနဲ့အားနဲ့စူးစမ်းတင်ပါတယ်ဟာနည်းနည်းပါးပါးလေးစမ်းကြည့်အောင်မယ်တို့မ
မဆိုးသလောက်ကလေးတော့လုံးမနေနဲ့ဒီကိမျိုးမှာကိုစိတ်ကူးရွယ်တဲ့ကိစ္စကိုအပိုင်းအင်းအားသုံးပြီးလုပ်တင်ပါတယ်အခုတစ်ဖြစ်ငွေကြေးကိစ္စတွေအလွန်ကောင်းတယ်ပတ်စံချီးကျင်တာတို့အကျွေးဆက်ချင်တာတို့ငွေရစရာပေးစရာကိစ္စတို့ငွေကြေးကိစ္စတွေကောင်းတယ်တံပိုးကြီးကြီးပစ္စည်းတွေဝယ်ယူစုဆောင်မဲ့ကိစ္စတွေကုန်ပစ္စည်းတိုးထောင်မဲ့ကိစ္စတွေအလွန်ကောင်းပါတယ်စိတ်ချမ်းသာစရာတွေတစ်ခုပြီးတစ်ခုကြုံဝကြရတယ်မိမိဥဆောင်ပတ်သက်ပြီးတော့အလှူပွဲတွေမင်္ဂလာပွဲတွေပျော်ပွဲရွှင်ပွဲတွေပွဲလမ်းသဘင်အခမ်းအနားတွေလည်းကျင်းပရတယ်အိုးအိမ်အဆောက်အဦနေရာထိုင်ခင်းနဲ့ပတ်သက်လို့စိတ်တိုင်းကြအောင်မြင်တတ်တယ်အဲ့ဒီကညမှာအိမ်ဝယ်ချင်တာတို့စောက်ချင်တာတို့မုံမှန်ပြင်ဆင်ချင်တာတို့ဆိုင်ငန်းတွေအလုပ်ခန်းတွေအဆောက်အဦတွေပေါ့နော်အဲ့ဒါတွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါတယ်နိုင်ငံခြားလူမျိုးခြားနဲ့ဆက်နွယ်ချိတ်ဆက်မဲ့ကိစ္စတွေကောင်းတယ်အထက်အလိတ်တို့ထိဖနတ်တို့လျှက်စစ်ပစ္စည်းဓာတ်စီဒီဇယ်ဓာတ်တုနှံ့နွားစနေနာလုပ်ငန်းတွေကောင်းတယ်ငွေကြေးကိစ္စကားကိစ္စကားနဲ့ပတ်သက်လို့ဝယ်ချင်ရောင်းချင်နော်ပွဲစားလုပ်ချင်အကျိုးဆောင်လုပ်ချင်နော်ကွန်ပျူတာကင်မရာကြက်ငါးကြံကုန်းရုပ်ချက်သွန်းကြောက်လမ်းခင်းကြောက်ပဲဖြစ်ဖြစ်ကြောက်မြေရနာပဲဖြစ်ဖြစ်အဲ့ဒါလိုကိစ္စတွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါတယ်ကိုအစဉ်ပြေအောင်မြင်တဲ့အတွက်ကိုကနေပြီးတော့တောင်းဆွေမျိုးတွေမိတ်ဆွေတွေကိုကောင်းသောကိုကြီးထောက်ပံ့နိုင်ခြင်းမျိုးတွေပြုလုပ်နိုင်ရတာပါတယ်။ကဲကိုဆွေမျိုးတွေကဘသူရော့အရင်ကြီးထုတ်ပေးလိုက်မယ်ဗာလေးလို့ဘသူဗာပစ္စည်းလေးလိုချင်နေတာရော့ဝယ်ပေးလိုက်မယ်။စသဖြင့်ပေါ့ဘသူကငါဘာလုပ်ငန်းလေးထူထောင်ပေးလိုက်မယ်။စသဖြင့်ကိုကနေပြီးတော့မိတ်ဆွေအပေါင်းအသင်းတွေကိုလည်းကိုကြီးပံ့ပိုးနိုင်တတ်ပါတယ်။ဟိုကိုဆွေမျိုးတွေအပေါင်းအသင်းထဲမှာအခက်အခဲပြဿနာတက်နေတဲ့သူတွေကိုလည်းကိုဘက်ကကောင်းသောကိုကြီးဖြည့်ရှင်းနိုင်ခြင်းမျိုးတွေလည်းပြုလုပ်နိုင်ရတာပါတယ်။ကိုမှအခြေအနေပေးလို့ပေါ့နော်ကိုမှအခြေအနေပေးတဲ့အတွက်ကိုကြီးနိုင်တဲ့ဂိမ်းမျိုးဖြစ်ပါတယ်။အဲ့တော့ဒီဂိမ်းမျိုးမှာကိုအတွက်ရောဆွေမျိုးသားချင်းပတ်ဝန်းကျင်အတွက်ရောအင်းအားသုံးပြီးတော့စူးစမ်းသိကြပါလိမ့်မယ်။အိမ်ဆောင်နေထိုင်ခင်းကိစ္စတွေမှာအခက်အခဲအထင်ကိုလေးဖြစ်ခဲ့တယ်ဆိုရင်တောင်အောင်မြင်သွားနိုင်ပါလိမ့်။နောက်ဒီကိမျိုးမှာအကောင်းဆုံးခရီးတွေသွားရတယ်ကိုအတွက်အကျိုးထူးမဲ့ခရီးတို့ဂျီနူးစရာခရီးတို့နော်အလုံးနဲ့ပတ်သက်ပြီးတော့အကျိုးအမြတ်များမဲ့ခရီးတို့အဲ့ဒါမျိုးတွေလည်းသွားရတတ်ပါလေ။ဝမ်းသာစရာတည်င်းကောင်းတွေဧည့်သည်ကောင်းတွေရောက်လာတတ်တယ်။ဆွေမျိုးသားချင်းတွေနဲ့ငွေကိစ္စအလုပ်ကိစ္စတွေတွဲဖက်ပြီးလုပ်ကြမယ်ဆိုရင်အောင်မြင်နိုင်ပါလိမ့်။ဒီကိမျိုးမှာတရိထားစရာကကိုစီကိုအဲ့ရပလင်းလုံဟာမျိုးလက်ဆောင်ဝင်လာရင်ခက်တက်တယ်ဆိုတာတိတ်တာရှေ့မှာပြောခဲ့ရတယ်။ဘောင်းပြန်ဖြစ်သွားတယ်။တချို့ဆိုရင်ဘုံကနေအဲ့လိုအဲ့ရပလင်းနေပါလေလက်ဆောင်ဝင်လာတယ်။ဆိုရင်စိတ်ဝင်စေကနေပါရောက်ကုန်တတ်တယ်။ဆိုတော့ဒါတော်တော်လေးတိတ်ထားပါ။ဟိုဒီကိမျိုးကျွန်တော်ပြောတဲ့အခါမှာတချို့ကစားသောက်ဆိုင်ဖွင့်လာလို့အဲ့ရပလင်းနေဝင်နေတာဝင်ရုပ်ဖွင့်စဉ်ကိစ္စမရှိဘူးပေါ့နော်။ဝင်ရုပ်ဝင်စဉ်အဲ့ရပလင်းကတော့ထားပါတော့။ထူးထူးခြားခြားပေါ့နော်။ဘယ်သူကဘယ်ကနေပြန်လာလို့လက်ဆောင်ဖြစ်နေယူလာတာလို့လက်ဆောင်လာပေးတာလို့ဆိုရင်ခက်တက်တယ်ဆိုတာတိတ်တာ။နောက်တစ်ခုကလမ်းပြင်နေတဲ့မိဟာကိုခက်တက်ပါလေ။ကိုအိမ်ရှိစိုက်ရှိလုပ်ငန်းရှိမှာလမ်းလာပြင်လာပါ냐ဂျုံခဲ့ရင်ကိုမပါပါနဲ့မပတ်သက်ပါနဲ့။မလွဲ့တာမချောင်တာပတ်သက်ရမယ်ဆိုလေကျန်တဲ့မိသားစုတွေလောက်ချင်လို့ကိုမလုံးမိစင်နေပေါ့နော်ကိုမှဒီကိန်းကြီးကလမ်းနမိတ်ကလာခိုက်တယ်လို့အဖမင်းတင်ကအတွေ့အကြုံရဆိုလို့ရှိရင်သူဒီကိန်းမျိုးကြုံတဲ့အချိန်တရက်မနေ့စောဖျားကိုသွားတယ်ပြီးတော့ပြန်လာတဲ့အချိန်မှာအဘအိမ်ကိုဝင်တဲ့လမ်းပြင်နေကြတယ်ကြီးကြီးမားမားတော့မဟုတ်ပါဘူးလမ်းပေးကမြောင်းလေးဆဲမြေကြီးလေးဖို့ပေါ့နော်ဒါပေမဲ့အဖကအဲ့ဒါကိုမြင်လိုက်တဲ့အချိန်မှာသူကဒီလမ်းပြင်တဲ့နမိတ်မကောင်းတဲ့ကိန်းဖြစ်နေတဲ့အတွက်ချက်ချင်းအဲ့တော့ဆရာဦးဖြူဝင်ဆိုတာကားလိုက်မောင်းပြီးတော့ကားပြန်လဲဆိုပြန်လဲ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 အာဆရာဦးဖြူကလည်းဘာမှမသိဘူးလှည့်ဆိုတော့လှည့်ရတယ်ပေါ့နော်အိမ်ပြန်မလို့ဆိုအိမ်လုံးထမ်းမြင်နေရပြီ။သွားသွားသွားဘသူစီသွားဆိုပြီးတပိတယောက်အိမ်မှာသွားပြီးနေနေတယ်။အဲ့ဒီမှာပဲညအိပ်ပြီးနေမယ်ပေါ့နော်အဲ့ဒါမျိုး။ဒီကိန်းကိုရှောင်းတာ။ဟိုကိုအိမ်ရှိမှအဲ့လိုလမ်းလာပြင်ခိုက်တယ်လို့။အဲ့တော့အဘကတော့လွတ်သွားတယ်။ဒါပေမဲ့အဲ့ဒီနေ့မှာပဲဆေးရုံလိုက်သွားတယ်။အဘအိမ်မှာအိမ်ဆောင်ပြန်နေခဲ့တဲ့ပကြီးဆိုင်တယောက်ရှိတယ်။သူကရုတ်တရက်ကျမ်းမအိမ်ညာလို့ဆေးရုံရောက်လာတာ။ဆုံးသွားရှာတယ်ဆုံးသွားရှာတယ်။သူကလည်းတွေ့ကြည့်လိုက်တော့အဲ့ဒီကိန်းကိုင်ဖြစ်နေတာ။ဆိုတော့သူကတော့မသိလိုက်ဘူးပေါ့နော်။အဲ့တော့မရှောင်လိုက်နိုင်ဘူး။သူတောင်လမ်းပြင်တဲ့ကိစ္စပတ်သက်လိုက်ပြီလားမသိဘူး။ဆိုတော့ဒါလေးကဒီကိန်းမှာတရိထားဇာတိပါပဲ။ဆိုတော့လေးတော့တရိပေးကြပါလိမ့်မယ်နော်။အဲ့တဒီကလာတွင်မှာလမ်းလာပြင်နေပါ냐ဆိုလို့ရှိရင်အဲ့ရလေးတန်ရာပြပြစတိချွေအိပ်ပါအဓိကတော့ကိုမပါဝင်ဖို့မပတ်သက်ဖို့ပါပဲနော်နောက်ဒီကိန်းမျိုးမှာတာသမီအောက်လင်ငယ်သားအလုပ်သမားတွင်နေပတ်သက်တဲ့စိတ်ရှုပ်ထွေးစရာလေးတွေအဆင်မပြေအထင်ကောင်းလေးတွေကြုံရတတ်တယ်ရတနာပစ္စည်းလက်ဝက်လက်စားတွေသူတို့ပြအဲ့လက်ဝက်လက်စားတွေပစ္စည်းပျောက်ဆုံးလေလွင့်ပါ냐အထာမပျောက်နော်စိတ်ရှုပ်ဝါဆိုလေးဖြစ်တတ်တယ်ဆိုလေးသတိပြုပါအိမ်မှာပဲဖြစ်ဖြစ်အလုပ်မှာပဲဖြစ်ဖြစ်အထက်လူကြီးကတမျိုးအောက်လင်ငယ်သားကတဖုံကလန့်ကလန့်ဂျားညတ်တတ်တယ်အုပ်စုအဖွဲ့စည်းနဲ့စုပေါင်းလုပ်ကိုင်တဲ့ကိစ္စများတတိထားကြီးခဲ့သူတွေကအထင်လွဲအောက်လင်ငယ်သားတွေကညှို့ညင်ဆိုတာမျိုးလည်းကြိုးစားရပါလိမ့်မယ်အာယုံကျော်လေးကျမ်းမာရေးမယူဆိုင်ပါငွေရသူတွေအခြေကြီးကိစ္စမင်္ဂလာကိစ္စအတွက်အခုကြီးအပံပိုးကောင်းပေါ်ပေါက်တက်ပါတယ်အိမ်အောင်ရှင်များသားသမီးအောက်လက်ငယ်သားကိုအကြောင်းပြုပြီးတော့အစမပြေစိတ်ကွမ်းကွဲစရာတတိပြုပါဒီကိန်းမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တက်အောင်လုပ်ငန်းဆောင်တာတွေတို့တက်အောင်ဆိုရင်နှင်းစီပန်းကလေးနှစ်ပွင့်ကြီးကြီးသေးသေးဘာရောက်မဖြစ်ဖြစ်နှင်းစီပန်းနှစ်ပွင့်နဲ့ရိုက်ပြီးတိုးပြီးဆိုတော့မှအရေးကြီးတဲ့ကိစ္စကြီးမှရှိတဲ့နေမျိုးမှာမျက်စွာပြားမှာနန်းကြီးတုပ်လုပ်ပြီးဆိုတော့မှမိတ်ဆွေအပေါင်းအသင်းများကိုလည်းဒါနာပြုကိုယ်တိုင်လည်းစာရင်ဆုတောင်းနေပါတယ်အခက်အခဲအစမပြေအထင်ကိုဖြစ်ရင်ကိုအိမ်နောက်ဖိပက်တဲ့နေရာမှာအာလူတစ်လုံးကိုကျမ်းပေါ်မြေကြီးပေါ်မှာချပြီးတော့ခြေောက်နဲ့နင်းကြိတ်ချတာမျိုးလှုပ်ရင်းနဲ့ဆူတောင်းလိုက်ပါခဲ့။ကဲအဲ့ဒီအစီအမံလေးတွေပါပန်ကိုချင်းအဖြစ်ဒီတလာတာကိုအောင်မြင်အကျိုးထူးစွာဖြတ်သန်းတော်မူလင်ကြပါစေ။ကံညာဝရိယ၃ချက်လုံးအကောင်အောင်လဲဂျိုပန်တော်မူလင်ကြပါစေခင်ဗျာ။အဲ့လည်းပြီးတော့တောက်ကြသားသမီးမိတ်ဆွေများအတွက်စက်တင်ဘာလတလာတာရွှေစကားငွေစကားခေါ်ကြခြင်းများဖြစ်ပါလိမ့်ခင်ဗျာ။ဒီကိရိုမှာကတော့အသက်တာဝဝရှူတာလို့ပြောရမှာပါပဲ။ဒါအမောမယ်ဒါပင်မှန်းမယ်။စိတ်လဲမောလူလဲမောဆိုတဲ့ကိမျိုးပါပဲ။ကိုကိစ္စတွေနဲ့ကိုမိသားစုကိစ္စအလုပ်ကိစ္စတွေနဲ့ဂျာလပိုင်ယံမနိုင်ဝင်နေထမ်းရတဲ့အထက်
ရွှေမျိုးကိစ္စတို့အပေါင်းအသင်းကိစ္စတို့ကလည်းနော်ရရွာကိစ္စတို့ကလည်းတပူပေါ်နှစ်ပူဆင့်ဆိုတာမျိုးတွေကိုကောင်းမောင်မှာအထုပ်ကြီးတွေထုပ်ပြီးတော့ရရောက်လာတတ်တယ်ဆိုတော့အသက်တောင်မနေဝအောင်ယူရမယ်ဆိုတဲ့ကိညိုးဖြစ်နေပါတယ်နော်ဟိုကိုမပါလို့မပြီးတဲ့ကိစ္စတွေကတစ်ခုပြီးတစ်ခုကိုကိစ္စကလည်းကိုမပါလို့မပြီးဒီကိစ္စလည်းကိုမရှိလို့မရဆိုတာတွေလာပြီးကြုံရတတ်တယ်အဲ့တော့ဒီကိညိုးကဟိုပင်လဲပင်မှန်းမယ်ဘေးကကြည့်ရင်တော့အလုပ်တွေတအားဖြစ်နေတာပေါ့လေအလုပ်တွေတအားချုပ်နေတာအလုပ်တွေတအားလုပ်နေရတယ်ဆိုတော့အထင်ကြီးမယ်อืมဒါပေမဲ့အကြီးတော်တော့အလကားကြောင်းရတာတို့သူများကိစ္စကိုကဝင်ပြီးဖြေရှင်းရတာတို့အဲ့ဒါမျိုးတွေကများနေတော့နာမကြီးထမင်းကလို့ပြောရမှာဖြစ်နေပါတယ်ဘေးကတော့အထင်ကြီးပြီးပတ်စံလေးလာချီအခုညီလာတော့ဒီမှာလည်းကိုကနဲ့ကိုချလက်ပတ်ရမ်းပြီးတော့ကိုကကိုတော့ဇိုက်ကားကလေးဘလို့ပေးရမှမသိနော်ဘဲပြို့ဖို့လေးဘလို့ပေးရမှမသိဆိုတာမျိုးဖြစ်နေတတ်ပါတယ်အလုပ်တွေတအားပင်ပန်းပြီးတော့ငွေကန်နေနေတယ်အဲ့တော့ယာရုကုံချိန်ဘိုင်းလိုဟာမျိုးအလုပ်ကုံတရင်ဘိုင်းလိုဟာမျိုးကတော့အလွန်ကောင်းနေတယ်ယာရုကိစ္စတို့ကိုလုပ်ငန်းနဲ့ပတ်သက်တဲ့နာမည်ကုံတရင်ကိစ္စတို့ကောင်းနေဘာသာရေးကိစ္စတွေပညာရေးနဲ့ပတ်သက်တာတွေစာမေးပွဲကိစ္စအင်တာဗျူးကိစ္စတွေကတော့အလွန်ကောင်းနေအဲ့ဒါတွေကတော့အဲ့တော့ဒီကိမျိုးမှာငွေကြေးတဲ့စာရင်ဘာသာရေးတို့ပညာရေးတို့အဓိကအားပြုပြီးပြလို့တဲ့နငွေကြေးအမြတ်အစွန်တက်ကိုလုပ်ငန်းနာမည်ကုံတရင်မြင့်တင်ရေးကိုဦးစားပေးတယ်မှာလေပရိုမိုးရှင်းကာလာပေါ့နော်အထူးသဖြင့်အထက်အလိတ်တို့ ठी ဖနတ်တို့လျှက်စစ်ပစ္စည်းဓာတ်စီဒီဇယ်တက်တတ်တို့နှံ့နွားသာသဖြင့်စနေနေ့လုပ်ငန်းတွေနိုင်ငံခြားလူမျိုးကြားနဲ့ဆက်နွယ်ချိတ်ဆက်လုပ်ကိုင်းမဲ့ကိစ္စမျိုးတွေမြေကိစ္စတို့ဖုန်းကိစ္စတို့အမွေကိစ္စတို့ပြိဘောကပေးပြောင်းပန်းပရိမ်ပကြီးပပုအဲ့ဒါလို့ကြာလာပြီးနဲ့အလုပ်တွေပို့ပြီးတော့ထူးထူးခြားခြားအောင်မြင်နိုင်တယ်စာမစီစာမရှိအစာကြီးဆိုတဲ့ဒီမျိုးပဲအဲ့တော့အကျွေးပါတင်တင်မစီဖုန်းတွေပါတယ်အကျွေးနဲ့ဝယ်တယ်လို့မြေတွေပါတယ်အကျွေးနဲ့ဝယ်လိုက်တာလို့အဲခုနပြောခဲ့တဲ့လုပ်ငန်းပစ္စည်းတွေငွေအမြုပ်ခံပြီးတော့အကျွေးတင်ခံပြီးတော့ဝယ်မယ်စုမယ်ဆိုရင်တော့ဒါလေးကလုံးတင်တယ်ပေါ့နော်လက်ထဲမှာငွေထားမယ့်အစားအစားငွေရှာမယ့်အစားခုနလိုပစ္စည်းတွေကိုပြစ်လို့ထားတင်ပါတယ်ဒီကိမျိုးမှာတတိထားစရာကအိုးအိမ်နေရာထိုင်ခင်းအစားအုပ်ကိစ္စဆိတ်ရှုပ်ရတယ်အိမ်အစားအုပ်အဆင်မပြေအခက်အခဲအထင်ပေါ်လေဒီဂျုံရတတ်တယ်အိမ်ကအလုပ်ကထွက်သွားခြင်းစိတ်ထွက်ပြေးခြင်းစိတ်ပေါ်နေတတ်တယ်လုပ်တဲ့အပင်ပန်းမနိုင်ဝင်နေထားပြီးတော့ဖြစ်ချင်တာဖြစ်တော့ရောက်ချင်တာရောက်ပေါက်ချင်တာပေါက်ဆိုပြီးအိမ်ကထွက်သွားမယ်လို့အလုပ်ကထွက်ပလိုက်မယ်ဆိုတာမျိုးလေးဖြစ်တတ်တယ်။မထုဆက်ခင်မိတာလေးဖြစ်တတ်တယ်။အဲ့တော့ဟိုအဝယ်မှအယောက်မှငွေမှပစ္စည်းမှဆိုတာတွေဖြစ်တတ်တယ်ဆိုတာသတိပြုပါ။ဘာမှမဖြစ်စလို့ပြဿနာလေးရတယ်ပြဿနာလေးကြီးပြီးတော့လင်းများခြင်းတွေစကားများလဲလို့သမီးသားချင်းတွေပြတ်ကုန်တယ်လို့ဆိုတာတွေကဒီကိမျိုးမှလာပြီးကြုံတတ်တယ်ဆိုတာလေးပြုဆိုင်ပါ။အဲ့တော့ခေါင်းအေးပါစိတ်အေးပါအလွန်အရေးကြီးတဲ့ကိစ္စတွေကိုယူသေးတဲ့အလှန်စလို့မဆုံးပြတ်မိပါသေးနဲ့။ယုံကြည်စိတ်ချအတင်းနဲ့နော်လူတွေနဲ့ညှိနှိုင်းတိုင်ပင်ပြီးမှအရေးကြီးကိစ္စများဆုံးဖြတ်စေချင်ပါတယ်ဗျ။အဲ့တော့ကန်တက်တဲ့ဆိုးတာမဟုတ်ဘူး။ဒါပေမဲ့ကို့အပေါ်မှာမူတည်တဲ့ကို့တဆူတို့လှုပ်ချလိုက်ရင်ကန်ဆိုးသွားနိုင်တယ်။ကြောက်ကပါဆက်ကလေးမှလှမ်းလျှောက်နေရတယ်လို့ပဲ။တလှမ်းချင်းလေးအေးအေးလူလူလျှောက်ရင်အနေနဲ့ကင်းမယ်။အလော်ရကြီးလှုပ်ထလိုက်ရင်တော့ပြုတ်ကျသွားနိုင်တယ်ဆိုတာလေးသတိပြုစေချင်ပါတယ်ဗျ။နော်။နောက်ငွေကန်နေနဲ့ဆိုတော့ငွေကြီးကိစ္စတို့ကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကြက်ငါကြံကုန်ရုပ်ချက်တော့ကျန်းနာနာကိစ္စတွေတတိထားကိုဥဆောင်ပတ်သက်တဲ့အလှပွဲတို့မင်္ဂလာပွဲတို့ပွဲလန်းတဲ့ပင်နဲ့ပတ်သက်တဲ့စိတ်ရှုပ်ထွေးစရာတွေလာပြီးကြုံရတတ်တယ်ဒီကိမျိုးမှာအလှပွဲမင်္ဂလာပွဲစီစဉ်နေဆိုရင်အစီအစဉ်ပြောင်းလို့ရက်ရွှေတို့ဟိုလိုဖြစ်သွားလို့ဒီလိုဖြစ်သွားလို့ဟိုကိစ္စအဆင်မပြေလို့ဒီကိစ္စအဆင်မပြေဆိုတာဖြစ်တတ်တယ်ကားနဲ့ပတ်သက်တဲ့စိတ်ရှုပ်ထွေးစရာတွေအငွေကုန်ကြီးကြများတာတွေဖြစ်တတ်တယ်ငွေကလည်းစီလို့အပေါက်ချပြီးထွက်တတ်တယ်ကို့အကြောင်းလည်းထွက်တာပါတယ်လို့ပျောက်တာတို့အထားမှားတာတို့ထွက်ကြတာတို့အဲ့ဒါတွေကလည်းဖြစ်တတ်တယ်ဆိုတာလေးသတိပြုစေချင်ပါတယ်နောက်ဒီကိမျိုးမှာရွှေမျိုးနဲ့ဘေးလူရှင်လာခဲ့ဘေးတစ်စိမ့်ကကို့အတွက်ကောင်းနေတတ်တယ်အရေးကြီးတဲ့ကိစ္စကြီးကြီးမားမားတွေလုပ်ဖို့တော့ငွေကြီးကိစ္စအလုပ်ကိစ္စတွေတိုင်မင်းညှိနှိုင်းဖို့ဆိုရင်ဘေးတစ်စိမ့်ကိုအားပြုပါရွှေမျိုးတွေနဲ့ဆိုပြဿနာတွေရှုပ်ထွေးကုန်တတ်တယ်ခကြီးနဲ့ပတ်သက်တဲ့အဆင်မပြေအထက်ငေါ်လေးတွေခကြီးဖင်တာလေးတွေမသွားခြင်းနဲ့ခကြီးတွေပေါ်လာတာတို့သွားခြင်းနဲ့ခကြီးကမသွားဖြစ်တာတို့ဒါလေးတွေကြုံတတ်တယ်ကို့စီကိုလည်းမကောင်းတဲ့တည်င်းတို့ဧည့်တယ်တို့စိတ်ရှုပ်စရာဧည့်တယ်တို့ပါတို့ရောက်လာတတ်ပါတယ်အဲ့တော့ကျမ်းမာကြီးကြီးကြီးမားမားမဟုတ်ပေမဲ့အဲ့စိတ်ထောင်းကိုကြီးဆိုတာဖြစ်သွားတာလည်းတတိယအဲ့အပြည့်အစာပြည့်အစာအိမ်အစာမဆေးမဒါလေးတွေပြုဆိုင်ပါဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေထုတ်တဲ့အောင်ဆိုရင်ဘတော့ခိုင်းကလေးပေါ့နော်အရွက်ညွန့်နေပါပါမပါပါဘတော့ခိုင်းလေးနဲ့ရိုက်ရိုက်ပြီးတော့ဆူတောင်းပါအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့နေမျိုးမှာမြတ်စွာဘုရားမှာနွားနုနဲ့ပါမုံအစဉ်ပြုသလိုပေါ့နော်နွားနုနဲ့ပါမုံဖြစ်ပြီးတာပါပဲနွားနုနဲ့ပါမုံကတ်လို့ပြီးတော့ဆူတောင်းမိတ်ဆွေအပေါင်းအသင်းတွေကိုလည်းဒါနပြုလို့ရတယ်ကိုလည်းစသည့်စားလို့တော့ရပါတယ်နော်အစဉ်မပြေအခက်အခဲအထင်းတော်များနေရင်တော့ညနေဆောင်တစ်ခုခုမှာတခွားသီးတစ်လုံးကြည်ကြည်သေးသေးတခွားသီးတစ်လုံးကိုငါတန်းနင်းခန်းဆိုပြီးနောက်ဖိတဲ့နောက်ဖိဘက်တနေရာမှာချောင်းနဲ့တိုးအောင်နင်းချိုချလိုက်ပါနော်ကဲအဲ့ဒီအစီအမလေးတွေပါပံ့ပိုးခြင်းအဖြစ်ဒီတလာတာကိုအဆင်ပြေချောမွေ့စွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအကောင်အောင်လဲကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့
စနေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာပြီးတော့စနေသားသမီးမိတ်ဆွေများအတွက်စက်တင်ဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီကိမျိုးကတော့ကန်တအားကောင်းတယ်ဒီလိုပဲကန်လက်တအားဆိုးတယ်မင်းပြောတော့ရဘလို့ကြီးလဲဆိုတော့ကိုယ့်ရဲ့လောက်ကြီးကန်ကြီးအစွမ်းစားပေါ်မှာမူတည်ပြီးတော့ကန်တအားတန်လက်တက်သွားမယ်အားပြုတ်ကြရင်လည်းကျသွားမယ်ဆိုတဲ့ကိမျိုးဖြစ်နေပါတယ်တင်မြကြီးရှင်ရွှေတိဆိုတဲ့ကိမျိုးပဲကိုယ့်ဘက်ကပြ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 ကြကြနာဘာမှမနေနိုင်စူးစမ်းနိုင်ရင်ထူးထူးကြကြအောင်နေမယ်ကိုယ့်ဘက်ကနမောနမဲအယူမဆိုင်ပေါ်ပဒနာနေလုတ်ခဲ့မယ်ဆိုရင်လည်းအောက်ကိုပြုတ်သွားသွားနိုင်ပါတယ်အဲ့တော့လူတစ်ယောက်ຢာထူးတိုးသွားတယ်ဆိုရင်လည်းဒီကိအလုတ်ပြုတ်သွားတယ်ဆိုလည်းဒီကိမျိုးဘဝအစဉ်တန်းဝုန်းကနေအောင်းလာအောင်မြင့်တက်သွားတယ်ဆိုရင်လည်းဒီကိမျိုးဘုံကနေကိုပဲစီးပွားပြတ်သွားတယ်ဟဲ့ဆိုလည်းဒီကိမျိုးဖြစ်နေပါတယ်အဲ့တော့ဒီကိမျိုးမှာကလုံမဲ့ကိစ္စဆိုရင်ပိုင်ပိုင်နိုင်နိုင်ပြက်ပြက်သားသားနောက်မဆုပ်စတဲ့လုံပြီတော့မတိကြမရေရတဲ့ကိစ္စဆိုလည်းမလုပ်သင့်ပါဘူးစမ်းတကြည့်မလုပ်လို့လုံကြည့်ဦးမှာပါလေဆိုတာမျိုးမလုပ်သင့်ဘူးလုံမဲ့ဆိုရင်အပိုင်လုံရက်မဲ့ဆိုရင်လည်းဒုံဒုံချပြီးတော့လေပင်ရရပါအဲ့တော့ကောင်းနာကဒီကိမျိုးကအပြောင်းလဲအသက်ဆိုင်ကိုဦးစားပေးပါအိမ်အဟောင်းနဲ့တက်လုပ်ငန်းအဟောင်းနဲ့တက်နေရာအဟောင်းနဲ့တက်အစီအစဉ်အဟောင်းနဲ့တက်တာဝန်အဟောင်းနဲ့တက်အဲ့ဒါမျိုးနှစ်မျိုးနှစ်ခွာလေးရှင်းလာခဲ့ရင်အိမ်တက်လုပ်ငန်းတက်နေရာတက်အစီအစဉ်အတက်တာဝန်အတက်တွေဘက်ကိုဦးစားပေးပြီးတော့ဆုံးဖြတ်ပါအပြောင်းအလဲတွေဦးစားပေးပါညီညီလေးနေလက်ရှိနေရာလက်ရှိလုပ်မှာအခက်ခဲအဆင်မပြေတယ်များတယ်အဲ့တော့ဘယ်မှမသွားဖြစ်ဘူးဆိုရင်တော့အဲ့ရလေးသတိဖြစ်ဖြစ်ရွှေ့အိတ်တဲ့ကိမျိုးကိုရဲ့အလုတ်ခန်းတို့ရုံငန်းတို့ဆိုင်ငန်းတို့ကိုလည်းနေရာအထားအသူတွေပေါ့စတိလေးဖြစ်ဖြစ်အပြောင်းအရွှေ့လုပ်တယ်မှာလေဒီဟာဇဝဲဟိုဘက်ရွှေ့ဟိုဘက်ဇဝဲဒီဘက်ရွှေ့စသဖြင့်ပေါ့နော်အာဒီနာကပုံနေဟိုဘက်ရွှေ့ချိန်မယ်ပုံနာနာကြီးဒီဘက်ကိုရွှေ့မယ်စသဖြင့်အပြောင်းအလဲလေးတွေပြုလုပ်ပေးပါလူလဲပြောင်းလုပ်ငန်းပါဝင်ရင်နေရာထိုင်ခင်းပါဝင်ရင်လည်းအပြောင်းအရွှေ့လေးတွေလုပ်ပေးနော်ဟိုခကြီးသွားပရင်ကောင်းတယ်ခကြီးသွားလေကောင်းလေပဲခကြီးတိုးတိုးရှည်ရှည်နီနီဝေးဝေးအိမ်မှာအလုတ်မှာကုတ်ကပ်ပြီးနေခြင်းကစားရင်ခကြီးသွားတာကိုဦးစားပေးဘယ်မှမသွားပြင်တော့ခုမှခုနပြောခဲ့သလိုပဲစတိလေးအိယာလေးရွှေ့အိတ်တယ်အဲ့တော့ဒီကိမျိုးမှာခရီးကန်ကောင်းတယ်ကောင်းတော့ခရီးတွေအချိုးထူးတဲ့ခရီးတွေသွားရတယ်ကိုယ့်စီကိုလည်းဝမ်းသာစရာတည်င်းကောင်းတွေဧည့်သည်ကောင်းတွေရောက်လာတတ်တယ်အဝေးပြပနဲ့ဆက်သွယ်ချိတ်ဆက်လုပ်ကြိုင်မဲ့လုပ်ငန်းတွေအလွန်ကောင်းတယ်ဒေယူပို့ဆောင်ရေးတို့ဥတန်းရောင်းဝယ်ရေးတို့ဒီဟာကွန်ပီစီဟိုပို့ဟိုဟာကွန်ပီစီဒီသေးတို့ဒီဘက်ခင်မှာတွင်ချက်ခေစားလာတဲ့ delivery လိုမျိုးပစ္စည်းတွေပို့လာတို့အဲ့ဒါမျိုးတွေဦးစားပေးပြုလုပ်တဲ့နေအသည့်အနှံတို့ရေထွက်ကုန်တို့တက်တန်တော့တဲစသဖြင့်တောက်ကြတဲ့လုပ်ငန်းတွေနောက်တစ်ခုကတော့အိမ်တို့အဆောက်အဦနေရာထိုင်ခင်းနဲ့ပတ်သက်တာတွေအိမ်ဝယ်ခြင်းရောင်းခြင်းစောက်ခြင်းအိမ်ကြိုးဆောင်အိမ်ပွဲစားကိစ္စနော်အဆောက်အဦနေရာထိုင်ခင်းကိစ္စတွေကောင်းတယ်အဖွဲ့အစည်းနဲ့စုပေါင်းလုပ်ကိုင်မဲ့ကိစ္စတွေကောင်းတယ်မိဘဆရာကြီးခဲသူတို့ရဲ့လမ်းညွှန်ချက်စီစဉ်တဲ့အတိုင်းပြုလုပ်ဆောင်ရမယ့်ကိစ္စတွေကောင်းပါတယ်ပုတ်တို့ဥတို့အင်းတို့အေးတို့အုံးတို့စသဖြင့်တနင်္ဂနွေနေ့အလုပ်တွေလည်းဦးစားပေးပြီးတော့ကြိုးစားတတ်ပါတယ်ဒီကိမျိုးမှာမထက်မှတ်ဖဲနဲ့ဘာသာရေးနဲ့ပတ်သက်လို့ဖျားဖူးအစီအစဉ်တို့အလှူဒန်းအစီအစဉ်တို့ပညာရေးနဲ့ပတ်သက်လို့အင်တာဗျူးတွေစာမေးပွဲတွေသင်တန်းတွေအခွင့်အရေးပေါ်တတ်တယ်တယ်လီဖုန်းလုံဟာမျိုးတွေလက်ဆောင်လုံမျိုးဆုရတယ်လို့မျိုးရတဲ့မြေတို့အမွေတို့ကြာတာရင်းနံကိစ္စတွေကအခြေအနေအခွင့်အရေးပေးလာတဲ့ပေါ့နော်ကို့မှာရွေကျဲမရှိဘဲနဲ့ကိုအမြေခွဲကိစ္စအခြေအနေရကိုပေးလာတာမျိုးအမွေကိစ္စအခြေအနေရကိုပေးလာတာမျိုးလာပြီးတော့ဂျုံရတဲ့ဒီကိမျိုးမှာသတိထားဖို့ကတော့စာချုပ်စာတမ်းစင်စရာကိစ္စများသတိထားစတ်တူတွဲပြီးလုပ်မယ့်ကိစ္စများသတိထားစံစီစေးစားဆက်မှုဆိုင်ပြုစိတ်စာအုပ်စာတမ်းအင်္ဂဏံကိစ္စများသတိထားပါနောက်အထဲအလိတ်တို့ထိဖနတ်တို့လျှက်စစ်ပစ္စည်းတို့စနေနံကိစ္စသတိထားအဲ့တော့ဒီကိမျိုးမှာကရန်ရဲအနောက်ရှက်ကျမ်းမာရေးကိစ္စတွေလည်းသတိထားပါလိမ့်မယ်။မုတ်ချညံ့မယ်မဆိုလို့ဘူး။တို့တော့လက်တကန်းလေးမှာအညံ့ရှိနေတယ်ဆိုတော့ဒိတ်ကြီးကြီးမူစီကျင်ပါတယ်။ဖွဲ့ကျမ်းမာရေးညံ့တယ်လို့ထိမိကမ်းမြင်ဖြစ်တယ်လို့မိအပူလျက်စစ်တကုတ်ဒုက္ခပေးတယ်လို့ဆိုတာဒီလိုကိမျိုးမှာလာပြီးတော့ပတ်သက်ရတဲ့ဒဲဆိုတာလေးတော့သတိပြုစေချင်ပါတယ်ခင်ဗျ။ငယ်ရွယ်သူတွေအတွက်ကိုယ့်ချစ်သူကြီးသားနဲ့ဂရိပေးထားတဲ့ဂရိကိုတည်းပြက်သွားချော်သွားရတဲ့ဂရိပြက်ရတဲ့မင်္ဂလာကိစ္စလို့ဟာမျိုးစီစဉ်တဲ့ကိစ္စတွေတလွဲတဲ့ချော်တွေအစီအစဉ်ကိုယ့်လိုကလည်းဖြစ်ကုန်တတ်တယ်။အိမ်အောင်ရှင်များအတွက်ကတော့မိမိအိမ်အောင်ဘက်ရဲ့ယာရုကုန်ရှင်တိုးတက်တယ်လို့မျိုးလုပ်ငန်းတိုးတက်တဲ့တည်ငောင်းကြားတတ်ပါတယ်။ကဲဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအားတက်အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်အုံညုံလေး6ညုံနဲ့ရိုက်တုပ်ပြီးတော့စုတော်မှာအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့နေမျိုးမှာမြတ်စွာဘုရားမှာအုံရီသို့မဟုတ်အုံယုံအစဉ်ပြေတာတစ်ခုခုအုံနေပါတယ်အစားတော့တစ်ခုခုအုံရီတို့အုံယုံတို့အဲ့ဒါကတ်လို့ပြီးစုတော်မှာမိတ်ဆွေပေါင်းသမီးကိုလည်းဒါနပြုလို့ရတယ်ကိုလည်းစတိစားပြီးတောက်ပြီးတော့ဆူတောင်းလို့ရပါတယ်အစင်မပြေအခက်ခဲအထင်းငေါ့တော့ကျမ်းမာရေးညနာတော့ရှိခဲ့ရင်တော့ညနေဆောင်တစ်ခုခုမှာနှင်းစီပန်3ဝင်ဘာရောက်မဲ့ဖြစ်ဖြစ်နှင်းစီပန်3ဝင်ကိုငါတန်နင်းခမ်းလို့ပြောပြီးတော့အိမ်တော်ခွေးဘက်တနေရမှာ6နဲ့နင်းချေပြလိုက်ပါကဲအဲ့ဒီအစီအမံလေးတွေပါပန့်ပိုးခြင်းအဖြစ်ဒီတလာတာကိုအစင်ပြေချောမောစွာဖြတ်သန်းတော်မူနိုင်ကြပါစေကံညာဝရိယ3ချက်လုံးအကောင်အောင်လဲဂျိုးပန်းတော်မူနိုင်ကြပါသည်ခင်ဗျာဟ
အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်ကနေအခုတခါပြင်ဆက်ပေးခဲ့တာကတော့ဆရာကြီးဇင်ယော်နီရဲ့ခုနှစ်သတင်းမြောက်တဲ့ဒဲတော်ဗီဒီယိုဟောဆန်ကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဟောဆန်ကြီးကိုနားဆင်ပြီးတဲ့အခါမှာကျေနပ်နှစ်သိန်းကိုရှိတယ်ဆိုရင်ကျွန်တော်တို့ရဲ့မင်းတိန်ကချန်နယ်လေးကို Subscribe နဲ့ Like ဆိုရင် Subscribe နဲ့ပြီးအားပေးသွားကြပါဦးခင်ဗျာနောက်တွေမြောက်ဟောဆန်များအမြဲနားဆင်နိုင်အောင်အတွက်လည်းလိုက်ရန် Share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ကျွန်တော်တို့ရဲ့မင်းသိန်းက channel ကိုကြည့်ရှုပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမကြီးနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျာအားလုံးတော့ကိုယ့်နဲ့အသားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမနဲ့ပြည့်စုံကြပါစေခင်ဗျာ